beauty blog อ่ะเดียวนี้เนี่ยดิอ้ายนี่น่ะปะทะไปแล้วแจ่มไปอ่ะมั้ยสนอ skin care ปုံมันเล้งโซราแทบปอนเนาะอ้าตอกนี่ไทม์มากิยูใส่ปุ๊ดแล้วมัวถ้ามันมีเพชรสวยเปียวๆจริงเนี่ยอีโอว่าไอ้ป๋าเยี่ยมๆตอกป๋า skin care โหปုံมัน day or night ก็ติดๆชาๆเลยลงไปป๋าถ้าสมมุติฉิงเนาะ อ้าลง โหลจริงเนี่ย glow skin นี่ก็อัจฉิงเนาะไม่เอาอัจฉิงเนาะไม่เอาอ่ะตะบัดใส่ไอ้ด้วยมาอยากฉิลามาဖြစ်ไปแล้วเออไม่เปลี่ยนไม่ยี่เนี่ยดีไซน์แม่ๆ skin care จ๋ามาลงเปียวๆมาရှင်. Main cream มาลงอ่ะมั้ยဆိုတော့ပြည့်ညတ်ချက်မရှိပါဘူးယောက်ျားလေးတွေလုံးလို့ရပါတယ်အဲ့တော့ယောက်ျားလေးတွေလည်းကိုယ့်ရဲ့ skin ကိုထိန်းသိမ်းစောင့်ရှောက်တာဒါရှက်စရာမဟုတ်ဘူးเนาะတချို့ယောက်ျားလေးတွေကြတော့လေအဲငါမိန်းမလိုကြီး skin မကဲကြမှာဘူးဆိုပြီးတော့ရှိကြတယ်ဗောနော်ဒါပေမဲ့ပြောချင်တာမရှက်ပါနဲ့လို့လူဝဲเนาะ skin care လုံးလို့ရပါတယ်skin care step လေးတွေကလည်းအရင်ရိုးရှင်းလွယ်ကူတာဖြစ်တဲ့အတွက်ဟိုမို့လို့ main clean တွေကတော့ဟိုအရင်ပိုးလှကျင်တော့ဗောနော် skin care တွေကိုဆက်ပါစတဲ့အော်16မျိုးလောက်၃ညဆိုမဲ့ယောက်ျားလေးဆိုလို့ရှိရင်เนาะအဲ၃မျိုးလောက်ပဲတုံရင်ရပါတယ်အဲ့တော့အခုအင်တာဗျူးကြည့်ရတဲ့သူတွေထဲမှာလည်း skin care လုပ်ချင်တဲ့သူတွေပါမယ်ဆိုလို့ရှိရင်မို့ကအဲ tips လေး extra လေးပြောပြပေးလိုက်မယ်ဗောနော်အဲ့တော့မို့လို့အရင်ဆုံး skin care လုပ်မယ်ဆိုလို့ရှိရင် facial foundation နဲ့မျက်နှာတင်လိုက်မယ်ပြီးတော့လို့ရှိရင်ထိုးနယ်လေးတုံးလိုက်မယ်ပြီးတော့ moisturizer လေးတုံးလိုက်မယ် ဒီ30မယ်လိုအပ်တယ်ဆိုပေမဲ့လိုအပ်တယ်ဆိုပေမဲ့မို့လို့မနဲ့မှာအပြင်ထပ်မယ်ဆိုလို့ရှိရင်ယောက်ျားလေးပဲဖြစ်ဖြစ် main clip ပဲဖြစ်ဖြစ်ပေါ့နော် sun cream လေးတစ်ခုထဲကိုသုံးပေးတင်ပါတယ်အဲ့တော့ဒီလေးမျိုးကတော့မဖြစ်မနေသုံးကိုသုံးတင်တဲ့ step လေးတွေရပါဆိုလို့ရှိရင်တော့ sun cream လေးကိုဖြုတ်ပြီးတော့အဲမျက်နှာတင်မယ်တို့နာသုံးမယ် moisturizer လေးမယ်ဒီလောက်လေးပဲဆိုအဆင်ပြေပေါ့နော်ဆိုတော့ဒါကယောက်ျားလေးပဲဖြစ် main clip ပဲဖြစ်ဖြစ် သုံးလို့ရတဲ့ step လေးဖြစ်ပါရှင် အမောက beauty influencer ဆိုတော့ looking good ဖြစ်တာကိုမောက 100% ထောက်ခံနိုင်ထင်မှာပါတယ်ပေါ့နော်ဒါပေမဲ့ဟိုပြောချင်တာငါရုပ်မချောလို့ငါရုပ်ဆိုလို့ဆိုပြီးတော့စိတ်ညစ်စရာတော့မရှိပါဘူးအဓိကကလူဆိုတာကိုယ့်ရဲ့စိတ်ထားကိုယ့်ရဲ့စိတ်ဓာတ်ရည်ချင်းတဲ့ပဲသက်ဆိုင်တာဖြစ်တဲ့အတွက်ကိုယ်မှာ talent ရှိတယ်ဆိုလို့ရှိရင်ဒါဘယ်နေရာမှာဖြစ်ဖြစ်ကိုယ်ကခေါင်းမရွေ့ဘူးပေါ့နော်ရက်တည်နိုင်မှာဖြစ်ပါတယ်အဲဒါပေမဲ့ looking good ဆိုတာကတော့ အားလုံးက အခုဆိုလို့ရှိရင် personality ကိုလည်း ကြီးရှုလာကြတာဖြစ်တဲ့အတွက်ဟိုတက်တက်ရဲ့ရဲ့လှလှပပပြင်းပြင်းစစ်စစ်လေးနေရဆိုလို့ရှိရင်တော့ ပို့ပြီးတော့ talent plus looking good လေးဖြစ်သွားမှာပေါ့အဲ့တော့ပြောချင်တာအဓိကက looking good ကတော့ main မဟုတ်ဘူး talent plus looking good လေးဆိုတော့ပိုကောင်းတယ်ဒီအမျိုးလေးပြောချင်တာပါဟုတ်ကူးဆိုလို့ရှိရင်ရန်ကုန်မှာရေမမဟုတ်ဘူးရန်ကုန်မဟုတ်တဲ့တခြားနယ်မြို့ကအမျိုးသမီးတွေတော်တော်များများဆိုလို့ရှိရင်လဲ skin care knowledge တွေတအားရှိလာကြတယ်ဟိုမှာမူတည်ပြီးတော့မို့ကအရန်ဝမ်းတာမြဲနောက်ပြီးတော့မို့လို့ beauty blog ကဟိုစလောက်တော့ဆိုလုံးခဲ့8နှစ်ပေါ့လုံးခဲ့8နှစ်တော့ beauty blog ကစလောက်တော့ဆိုအဘ beauty blog ကတအားနေခဲ့တာပေါ့နော်အခုဆိုလို့ရှိရင် beauty blogger တွေ beauty influencer တွေတအားများလာတာဖြစ်တဲ့အတွက်အားလုံးဒီလွယ်လွယ်ကူကူဒီ beauty နဲ့ပတ်သက်တဲ့ skin care နဲ့ပတ်သက်တဲ့ knowledge တွေကို အလွယ်လွယ်ကူကူပဲရှာလို့ရတယ်မို့လို့အရင်တော့ဆိုလို့ရှိရင်ကြတော့ဟို YouTube တွေကြီးရတယ်အင်္ဂလိပ်စာတွေကိုပြန်ပြီးတော့translate တွေလုပ်ပြီးတော့ဟဲ့သူတို့ဘာတွေသုံးလဲဘာတွေလုပ်လဲဖတ်ကြရပေါ့နော်အခုဆိုလို့ရှိရင် sharing လုပ်ပေးရလူတွေများလာတာဖြစ်တဲ့အတွက်မို့လို့မြန်မာလိုပဲလွယ်လွယ်ကူကူအဲ like ကြည့်လို့ရတယ်လိုက်လို့ရတာဖြစ်တဲ့အတွက်ပို့ပြီးတော့လွယ်ကူလာတယ်ပို့ပြီးတော့ပွင့်လေးမြင့်တာရှိလာတယ်ပုံမှာမို့ကတော့အရင်ချိန်နဲ့ဝမ်းတာအားရဖြစ်မိပါရှင်မို့ကတော့ longer 8နှစ်ကရင် beauty blogger ဖြစ်ခဲ့တာပေါ့နော်ဆိုတော့အခုတော့နောက်ရောက်လာတဲ့ beauty blogger ညီမလေးရေနဲ့မို့ကအရန်ကိုချစ်ချစ်ခင်ခင်ရှိရပေါ့မူတည်ပြီးတော့မို့အရန်ပျော်မိရအဘျူတီဘလော့ဂါလေးတွေများလာတာနဲ့အပြားမို့လို့ဒီ community ကြီးကလည်းပို့ပြီးတော့တိုးတက်လာရလို့ထင်ပါတယ်ဒါကြောင့်မို့လို့အဲမို့အရန်ဝမ်းတာမြေရေအရင်တော့ဆိုလို့ရှိရင်တော့မို့ကအငယ်ဆုံးလို့ဖြစ်ခဲ့တာပေါ့နော်ဒါပေမဲ့အခုတော့အကြီးဆုံးလို့ဖြစ်သွားပါပြီမမကလေးကြီးကြတဲ့မမမို့ဖြစ်နေရပါရှင်ရန်ပျော်ဘူးကောင်းပါတယ် ကိုစပြီးတော့လှုပ်တုံးကတော့အဲ့အဓိကဘာမှမသိရဲ့ပြဿနာဘာမှ supporting မရှိရဲ့ပြဿနာအဘျူတီဘလော့ဂါကိုစလောက်တာတော်တော်ကြာခဲ့ကြတဲ့အစလောက်တာဆိုတော့အိမ်ကလည်းဒီဘျူတီဘလော့ဂါဆိုတာဘာလဲဆိုတာမသိခဲ့တဲ့အနေထားပေါ့နော်ဘာလဲပေါ့ဘာလုပ်မှလဲပေါ့အလှပြင်ပြတာလားအွန်လိုင်းပေါ့ဘာလို့တင်တာလဲပေါ့နင်းမျက်နှာကြီးနဲ့တင်တယ်ပေါ့အဲ့အဲ့လိုမျိုးလေးတော့ရှိခဲ့ဒါပေမဲ့အဲ့ချိန
อ่าตะมิโอปวยมาขอภิอะลาเปลี่ยนค้ายเนี่ยสกาเปียวค้ายเนี่ย knowledge ที่แชร์ค้ายเนี่ยถ้าမျိုးเปียๆเฉยมาเองอ่ะแหละနောက်ပိုင်းတော့လက်ခံပြီးတော့ supporting ပေးခဲ့ပါတယ်ရှင်ဆိုတော့ဟိုနောက်ပြီးတော့အဓိကတော့မို့ beauty blogger senior အမတွေอ่ะပေါ့เนาะလက်တွဲပြီးတော့ဆွဲခေါ်ခဲ့တာဖြစ်တဲ့အတွက်အရန်ကိုမို့ရဲ့ beauty blogger လမ်းကြောင်းလေးอ่ะဟိုအဆင်ပြေပြေအအောင်မြင်မြင်လေးဖြစ်ခဲ့လို့ပြောချင်ပါတယ်ဟုတ်ဟိုကလေလက်ဦးဆရာဆိုတာကတော့တင်ဆရာမြင်ဆရာကြားဆရာတွေအကုန်လုံးကတော့မို့ရဲ့လက်ဦးဆရာပေါ့เนาะ YouTube ပေါ်က beauty blogger တွေအကုန်လုံးကလည်းလက်ဦးဆရာဖြစ်တဲ့မို့လက်တွဲပြီးတော့ဆွဲခေါ်ပေးခဲ့တဲ့မဝင်းမင်းတန်းမဖြိုးရိပိုင်တွေအကုန်လုံးကလည်းမို့ရဲ့လက်ဦးဆရာတွေဖြစ်ပါတယ်နောက်ပြီးတော့နောက်တစ်ခုကတော့မို့က self learning အများကြီးလုပ်ခဲ့ရတာပေါ့เนาะဒီသူတို့ရဲ့international blogger တွေပြောပြတဲ့ဟာတွေဒီမြန်မာပြည်က blogger တွေပြောပြတဲ့ဟာတွေကိုလျှံလေးလာကိုကကို like ပြင်းပြီးတော့ self learning နေအများကြီးလုပ်ခဲ့ရတယ်ဆိုတော့လက်ဦးဆရာလို့ပြောရတော့သင်ဆရာမြင်ဆရာကြားဆရာအကုန်လုံးပါပဲရှင်။မဆန်းတော့တော့ skin care တွေကတော့မို့တော်တော်လေးသဘောကျတဲ့ပစ္စည်းတအားများတယ်။နောက်ပြီးဒီနေ့အစားအသောက်ပိုင်းမှာဆိုလို့ရှိရင်တော့မို့အခုဂျေဂျူးဂျွန်းရဲ့လုံးဝ seafood ramyeon ဆိုတာလေးကိုတော်တော်လေးသဘောကျပါတယ်။နောက်တစ်ခုကတော့သူတို့ရဲ့ဒီအကြွကြွမှာပဲထွက်တယ်ပေါ့နော် orange အစိမ့်ပေါ့လိမ္မော်သီးအစိမ့်နဲ့ထုတ်လုပ်ထားတဲ့ collagen jelly stick ဆိုတာလေးတော်တော်လေးသဘောကျတယ်စားရတယ်ပြီးတော့အရသာလည်းတအားရှိရဲ့ရှင့်ဟုတ်အဒီ collagen jelly stick မှာကျတော့သူအဓိကသူဟိုလိမ္မော်သီးအစိမ့်ရဲ့ကောင်းကျိုးတွေအပြင်ကမှ collagen အဖက်လေးပါရရှိအောင်ထည့်ထားရဆိုတော့အသားရည်တင်းရည်နှူးပြရာမျိုးလေးရှိမယ်နောက်ပြီးတော့ဒီလိမ္မော်သီးအစိမ့်ကိုစားပေးခြင်းအပြင်ခန္ဓာကိုယ်မှာ vitamin C ဓာတ်လည်းကျွဲဝါဆိုတာရရှိနိုင်တယ်ပေါ့နော်ဆိုတော့ဒါအလှအပအတွက်ကောကျန်းမာရေးအတွက်ကောတကယ်ကိုအသုံးဝင်တဲ့product လေးဖြစ်နေပါတယ်